ှင်ဒီနေ့မနက်ခင်းအတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ထိုင်းမှာဓမြတဦးရဲ့ပြစ်ခတ်မှုကြောင့်နှစ်နှစ်အရွယ်ကလေးငယ်ပါဝင်လူသုံးဦးသေဆုံးသွားပါတယ်။ထိုင်းနိုင်ငံကဈေးဝယ်စင်တာတစ်ခုမှာရွှေဆိုင်ကိုဝင်ပြီးတော့လူရက်တဲ့ဓမြတဦးရဲ့ပြစ်ခတ်မှုကြောင့်နှစ်နှစ်အရွယ်ကလေးငယ်အပါအဝင်အနည်းဆုံးလူသုံးဦးသေဆုံးခဲ့ပါတယ်။ဇန်နဝါရီ9ရက်ညပိုင်းကလော့ဘူရီမှာရှိတဲ့ရောဘင်ဆန်ဈေးဝယ်စင်တာမှာဓမြမှုဖြစ်ပွားခဲ့တာပါဓမြရဲ့ပြစ်ခတ်မှုကြောင့်မိခင်နဲ့အတူတူလမ်းလျှောက်လာတဲ့နှစ်နှစ်အရွယ်ကလေးငယ်တဦးအပြင်ရွှေဆိုင်ကဝန်ထမ်း2ဦးပါသေဆုံးခဲ့ကြောင်း Thai Express သတင်းဌာနကဖော်ပြထားပါတယ်တချို့ပြည်တွင်းမီဒီယာတွေကတော့သေဆုံးသူဦးရေက9ဦးထိများပြခဲ့တယ်လို့လည်းဆိုပါတယ်လူမှုကွန်ရက်မီဒီယာတွေပေါ်ကိုပြန့်နှံ့လာတဲ့လုံခြုံရေးကင်မရာဗီဒီယိုမှတ်တမ်းတွေအရကလေးငယ်ဟာမိခင်နဲ့အတူတူအေးအေးလူလူလမ်းလျှောက်လာရင်းနဲ့ခေါင်းတက်တဲ့ကိုကြည်စံထိမှန်ပြီးတော့လဲကျသွားတာကိုတွေ့ရပါတယ်။မိခင်ဖြစ်သူကကလေးကိုပွေ့ချီပြီးတော့အကာအကွယ်ရှိတဲ့ဘက်ကိုသွေးယူသွေးတမ်းနဲ့ပြေးသွားခဲ့ပါတယ်။ကလေးငယ်ကိုဆေးရုံတင်ပို့ခဲ့ပေမဲ့အသက်ကိုတော့မကယ်နိုင်ခဲ့ပါဘူး။အခင်းဖြစ်တဲ့နေရာမှာတွားရောက်စစ်ဆေးနေတဲ့ရဲတွေကတော့အနည်းဆုံးလူ3ဦးသေပြီးတော့9ဦးဒဏ်ရာရခဲ့ကြောင်းပြောကြားထားပါတယ်။ဒဏ်ရာရတဲ့သူတွေထဲမှာလည်းနိုင်ငံသားသားကဘာလက်ခီးတဲ့တချို့ပါဝင်ပါတယ်။ညနေဖုံးဆွတ်ထားတဲ့ဓမြဟာဈေးဝယ်စင်တာတွေကိုဝင်လာပြီးချိန်မှာရွှေဆိုင်ဝန်ထမ်းတွေကိုရောဈေးဝယ်သူတွေကိုပါပြစ်ခတ်ရင်းနဲ့ရွှေဆိုင်ထဲကလက်ဝတ်ရတနာတွေကိုတင်းကျုံလူယူသွားတာကိုလုံခြုံရေးကင်မရာမှတ်တမ်းတွေမှာတွေ့မြင်ခဲ့ရပါတယ်။အဲ့နောက်မှာတော့ဓမြကဆိုင်ကယ်စီးပြီးတော့ထွက်ပြေးလွတ်မြောက်သွားတာပါ။ပြစ်ခတ်မှုအပြီးဈေးဝယ်စင်တာရဲ့ဇင်းကြံလမ်းတွေပေါ်မှာသူ့ရဲ့အိုင်ထွန်းနေခဲ့တယ်လို့လည်းမျက်မြင်တွေကပြောပါတယ်။အခုခါမှာတော့ရဲတွေကတရခံကိုဓမြမှုအပြင်အစုလိုက်အပြုံလိုက်လူတက်မှုအတွက်ပါအလိုရှိနေပါတယ်။ပြီးတော့တရခံအကြောင်းကိုတည်င်းပေးနိုင်တဲ့သူကိုစုငွေဘတ်တသိန်းချီးမြှင့်မယ်လို့လည်းကြေညာထားပါတယ်။အခုခါမှာတော့လော့ဘူရီမြို့ထဲမှာရဲတွေကအင်အားအလုံးအရင်အသုံးပြုပြီးတော့တရခံကိုနေရာအနှံ့ဖြန့်ကျက်ရှာဖွေနေကြောင်းလည်းသိရပါတယ်။နောက်ထပ်အနေနဲ့ American Six ခန်းတွေကိုဒုံးချီနဲ့ပစ်တဲ့နေရာမှာအသေးပြောက်နေအောင်တရိပ်ထားခဲ့ကြောင်းအီရန်ဗိုလ်ချုပ်ကပြောကြားလိုက်ပါတယ်။American စစ်ကန်တွေကိုဒုံးကျည်နဲ့ပြစ်ခတ်ခဲ့တဲ့နေရာမှာ American စစ်သည်တွေကိုတေကြီးပြက်စီအောင်အဓိကမရည်ရွယ်ခဲ့ကြောင်းအီရန်စစ်ဖက်ထိတ်တဲအရာရှိတအူးကပြောကြားခဲ့ပါတယ်။အီရန်တော်လှန်ရေးအဆောင်တပ်ရဲ့လေတပ်အကြီးအကဲဗိုလ်ချုပ်အီမာအလီဟာဂျီဇာဒါကဒေတာစံတော်ချိန်အရဇန်နဝါရီ6ရက်မနက်အစောပိုင်းမှာအိန္ဒိချင်းအီရတ်နိုင်ငံပိုင်နက်ထဲက American စစ်ကန်နှစ်ခုစီကိုဒုံးကျည်တွေပြစ်ခတ်ခဲ့တဲ့နေရာမှာလူအသက်ဆုံးရှုံးမှုအနည်းဆုံးဖြစ်အောင်ရည်ရွယ်ခဲ့ကြောင်းမှတ်ချက်ပေးခဲ့ပါတယ်။ဒါဟာအမေရိကန်နဲ့ဆက်ဆံရေးအခြေအနေတင်းမာဆုံးရောက်ရှိနေတဲ့အချိန်မှာပြဿနာတွေပိုဆိုးလာမှာကိုအီရန်ဘက်ကမလိုလားခဲ့ကြောင်းပေါ်လွင်စေချင်တာကြောင့်လို့လေတပ်ဗိုလ်ချုပ်ကဆိုပါရယ်အီရန်အာဏာပိုင်တွေကအီရန်ဘက်ကပြစ်လွှတ်လိုက်တဲ့ဒုံးကျည်နှစ်ဒါဇင်ထက်မနည်းအီရန်ပိုင်နယ်ထဲကိုကြောက်ရောက်ခဲ့ကြောင်းထုတ်ပြန်ခဲ့ပါရယ်အီရန်အစိုးရကအမေရိကန်စစ်ကန်နဲ့စီကိုဒုံးကျည်နဲ့လှမ်းပစ်ခဲ့တာဟာအစိုးရကအီရန်ရဲ့ထိတ်တန့်ဗိုလ်ချုပ်တဦးကိုအမေရိကန်ကလုတ်ချန်ခဲ့တဲ့ကိစ္စအပေါ်လက်တုပ်ပြန်တဲ့သဘောထားဖြစ်တယ်လို့ကြေညာခဲ့ပါရယ်အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အီရန်ဘက်ကအလျှော့ပေးသွားပြီလို့ယုံကြည်ကြောင်းပြောကြားခဲ့ပြီးတော့အခုအခါမှာအီရန်နဲ့အမေရိကန်ကြားစစ်ဖြစ်မဲ့အလားအလာတွေနှေးပါသွားခဲ့ပါပြီဗိုလ်ချုပ်ဟာဂျီဇာဒါကအီရန်ရဲ့ဒုံးကျည်တွေဟာလူအသက်တွေတည်ချေဖို့ရည်ရွယ်ခဲ့တာမဟုတ်ဘဲနဲ့ရန်သူနိုင်ငံရဲ့စီအေအခြေခံအဆောက်အုံတွေကိုထိခိုက်ပျက်စီးစေဖို့သာပြစ်မှတ်ထားခဲ့ကြောင်းပြောပါရယ်။အစောပိုင်းတုန်းကသူတို့ရဲ့ဒုံးကျည်တွေကြောင့်အမေရိကန်စစ်သည်10ခန်းလောက်ထိခိုက်တည်ချေတယ်လို့အီရန်အစိုးရကကြေညာခဲ့ပါသေးတယ်။ဟာဂျီဇာဒါကလူအသက်တွေဆုံးရှုံးမှုမရှိအောင်တရိပ်ထားပြီးတော့ဒုံးကျည်တွေပစ်ခတ်ခဲ့တဲ့အချိန်အီရန်အစိုးရပြောခဲ့တယ်လို့ပဲအမေရိကန်စစ်သည်တချို့ထိခိုက်တည်ချေခဲ့တယ်လို့လည်းဆိုပါရယ်။ဒါပေမဲ့အမေရိကန်နဲ့အီရတ်အာဏာပိုင်တွေကတော့အီရန်ရဲ့ဒုံးကျည်တွေကြောင့်ထိခိုက်သေးချေသူတယောက်မှမရှိကြောင်းတရားဝင်ထုတ်ပြန်ထားပါတယ်။ထရန့်ကဒုံးကျည်တိုက်ခိုက်မှုခံရတဲ့စစ်ကန်တွေမှာပျက်စီးမှုအ ਨੇ ချင်းလောက်သာရှိခဲ့တဲ့အတွက်အမေရိကန်ကအီရန်ကိုလက်တော့ပြန်တော့မှာမဟုတ်ဘူးလို့လည်းအတည်ပြုခဲ့ပြီးနှစ်နိုင်ငံကြားရန်ဆောင်နေတဲ့အခြေအနေကလည်းယော့ပါသွားနေတာကိုတွေ့ရပါတယ်။နောက်ဆုံးရနိုင်ငံကသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။